ဒီမှာနဝချင်းလေးကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ချင်းလေးလေးကနေပရလောကနဲ့ဂမ္ယဇလံကောင်းလေးတွေကိုနေစီရွေးချယ်တည်ဆက်ပေးနေပါတယ်။ဒီကနေ့မှတော့ပရိသတ်တွေနားဆင်ဖို့အတွက်စာရေးဆရာပီပီမန္တလေးရေးသားထားတဲ့တဆေအင်းကြီးဇလံအပိုင်းစနစ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဟန်နာဟာအခန်းပြင်ဘက်ကိုမှန်သားပရင်ပုတ်ကနေကြည့်ကြောင်းရုံနေမိတယ်။သူမဟာပျောက်ဆုံးနေတော့အခန်းကနေလွတ်မြောက်နိုင်မအောင်မလားလို့တန်းနေရောက်ဝင်လာမိတယ်။သူမကိုဒီအခန်းထဲကနေလွတ်မြောက်အောင်ကူညီပေးပါမယ်ဆိုတဲ့အကိုလည်းညောင်းတဲ့ချိန်မမြင်တွေ့ရသေးဘူး။အခန်းဟာရှေ့ရခင်ကနေမတူယိုယွင်းပျက်စီးစပြုတ်လာတယ်။အရင်ကတကားပေါက်ဟာအောက်သားတွေနဲ့ပိတ်ထားတာဖြစ်ပြီးအခုအခါမှာတော့မှန်သားပြင်ကိုပြောင်းလဲသွားခဲ့တယ်။အခန်းရဲ့ပြောင်းလဲမှုကိုဟန်နာနားမလည်နိုင်ဘူး။ပထမဦးဆုံးအပြင်ဘက်ကိုမြင်ရတာမို့လို့ဟန်နာဝမ်းသာအားရဖြစ်သွားတယ်။စိမ့်လန်းသောမျက်ခင်းပြင်တွေကိုသူမှပြန်လည်မြင်တွေ့ခွင့်ရခဲ့ပြီ။ချင်းငှက်လေးတွေရဲ့တေးဆူတန်ကိုလည်းကြားလိုက်ပြီ။တောင်ငုံစိမ့်စိမ့်ကြီးတွေစမ်းချောင်းပြပြလေးတွေနဲ့အတူတူနေမင်းကြီးရဲ့အလေးရံကိုလည်းမြင်တွေ့ရပြီ။ဟန်နာဟာဖျားသခင်ကသူမကိုပြစ်တဲ့ရှော့ပေါ့ပေးလေသလား။ဒါမှမဟုတ်ကြွနာထားလေသလားလို့တွေးမိကဝမ်းသာပီတိဖြစ်မိနေတယ်ဟန်နာမှန်သားဘရင်းပေါ်လက်ကလေးတင်လို့တဘာဝတရားရဲ့အလားအပါတွေကိုထိတွေ့နေလိုက်တယ်အေးစက်တဲ့မှန်သားပြင်ပေါ်ကိုမိုးငွေလေးတွေစတည်ရိုက်ခတ်လာတယ်မကြခင်မှာပဲမိုးရင်ဆက်လို့တွေတပွားပွားပက်ပြန်းလာတယ်မှန်ရဲ့မျက်နှာပြေဟာမိုးငွေမုန်းမုန်းလေးကြောင့်ကြည်လင်ခြင်းမရှိတော့ပဲတဖြည်းဖြည်းဝေဝါးလာခဲ့တယ်သူမမှန်ပြင်ပေါ်တင်ထားတဲ့လက်ကလေးတွေဟာတုံခါလာပြီးတော့အပြစ်မှာလင်မုန်နိုင်လေကြလေရော့သလားလို့တွေးလိုက်မိတယ်။ဒါပေမဲ့ကြကြမတွေးနိုင်အောင်မှန်သားပြင်ကိုသူမလက်နဲ့ပုတ်သက်ကြည့်မိတယ်။အဲ့ဒီချိန်တော်လဲတန်ကြီးလားသူမတခါမှမကြုံဘူးသေးတဲ့ကြောက်မဖွယ်ရအတန်ကြီးဟာစူညက်ပွက်လို့ရိုက်လာခဲ့တယ်။သူမထိုင်နေတဲ့ခုံတန်းလေးတောင်လှုပ်ခါလာတယ်ဟန်နာပြင်ပလောကကိုမြည်ကြည့်လိုက်ပါပြီ။အိုးဖျားကြီး။သူမအထိတ်တလန့်ရမက်ကိုဖိထားလိုက်မိတယ်။ဘာကြောင့်လဲဆိုတော့သူမကြည့်နေနေရတဲ့တောင်ငုံကြီးတွေဟာနေဝင်သွားခဲ့တယ်။တစ်ပင်တွေအလဲလဲအပြူပြူချင်းငယ်လူတွေလည်းထိတ်လန့်စွာပြန်တန်းကုန်တယ်။ဘယ်နေရာကဝင်လာတဲ့လှိုင်းလုံးတွေလည်းမသိရ။ရေလိုင်းလုံးကြီးတွေကနှိမ့်ချသွားတဲ့တောင်နှင်းကြီးတွေကိုကောင်းစွာဖုံးနှံပစ်လိုက်ကြပါတော့တယ်။တော်ဝုံဝုံနဲ့ဟန်နာမြင်နေရတဲ့အားလုံးသောကုန်းမြူတွေကိုရေလိုင်းကြီးကဝါမြူသွားခဲ့တယ်။ဟန်နာမြင်နေရတဲ့မြူတွေဟာပေလံပြင်ကြီးတစ်ခုအဖြစ်ကိုပြောင်းလဲသွားခဲ့တယ်။ရေပြင်ကငြိမ်သက်မနေပဲလှိုင်းတွေလိုက်ကလိုက်ကတက်လာတယ်။ခြေလင်းနဲ့ကောင်းငင်ကြီးကရုတ်ချီအုံမိုင်းလာပြီးလျက်ပန်းလျက်နွေတွေဟာကောင်းငင်မှာဟွန်းနာတစ်ပြက်ဒီနာတစ်ပြက်အလျက်နဲ့အညီညီပြုတ်ပြုတ်ပြက်ပြက်ဝင်လာခဲ့တယ်။ငင်ငွင်းကြီးကဟန်နာကိုအသေးဥတွေတုံးလို့သွားတဲ့အထိခြောက်ချနေစေတယ်။မကြခင်မှာပဲကောင်းငင်တိမ်တိုက်မဲကြီးစီကနေလေပွေကြီးတစ်ခုရေပြင်စီကိုထိုးစင်ချလာခဲ့တယ်။ရေထဲစီစင်းတက်လာတဲ့လေပွေကြီးကပင်လယ်ပြင်ကရေတွေကိုစောက်ယူလိုက်တော့တယ်။ကြောင်မဲ့ဖွယ်ရလေပွေလှမ်းကြီးကပင်လယ်ပြင်ပေါ်ကအရာအလုံးကိုစောက်ယူဝါမြုံနေပြန်တယ်။ဘယ်လိုနဲ့ဆိုးပါလဲလို့ဟန်နာဝမ်းနည်းစွာတွေးနေမိတယ်။ပြတ်သုံးချင်းကိုဆောင်လာတဲ့နှစူကြီးကစေတံစေတံကသူမနေထိုင်ရာကဘာမြေမှာဒီပြောက်ဆုံးနေတဲ့အခန်းလေးကိုမြင်တွေ့သွားခဲ့ပြီမကြခဲ့ဒီအခန်းလေးကိုစေတံကဖျက်ဆီးပြစ်တော့မယ်ဟန်နာဝန်းနေမှုကြောင့်မျက်ရည်တွေတလိမ့်လိမ့်ကျဆင်းလာခဲ့တယ်သူမဟာတေးချင်းတရားနဲ့ရှင်သန်မှုတွေကြားထဲမှာကြာရှည်စွာအထီးကျန်နေခဲ့ပြီနောက်ဆုံးအနေနဲ့သူမရှင်သန်မှုကိုရွေးချယ်ခွင့်ရချင်လူကြီးနေမိတယ်။သစင်းလူလင်ကိုသူမကိုကဲ့တင်ပေးဖို့တောင်းဆိုခဲ့မိတယ်။အခုခါမှာတော့သူမကိုအဲ့ဒီလူလင်ကမင်းညီခဲ့တာလား။တယောက်တည်းချန်တာရစ်ခဲ့တာလားလို့တွေးပြီးဝမ်းနဲ့မျက်ရည်တွေကျလာတယ်။ဒီလိုနဲ့အသက်ထွက်ငိုကျွေးနေတဲ့သူမရဲ့ပခုံးတစ်ဖက်စီပေါ့။လက်တစ်ဖက်ကျလာတယ်။အဲ့ဒီလက်တစ်ဖက်ဟာအေးဆက်နေတဲ့အခန်းလေးတွေကသူမကိုနှွေးထွေးသွားစေတယ်။ဟန်နာအနောက်စီလဲပြန်ကြည့်လိုက်တော့သူမကိုပြုံးပြီးကြည့်နေတဲ့ဖခင်ကြီးအိဗရာဟံကိုမြင်တွေ့လိုက်ရတယ်။ဟန်နာ
ပါပါရဲ့ရင်မွေနဲ့ကိုတိုးဝေဝင်ကရှက်ကြီးတင်ငိုချွေးလိုက်မိတယ်မစ္စတာဟန်ကသမီးဖြစ်သူဟန်နာကိုပြန်လဲပွေးဖက်ထားပြီသမီးအရင်ကြောက်နေသလားမကြောက်ပါနဲ့သမီးရဲ့အားသေးထားပါဦးသမီးကသာအားငယ်လက်လျှော့လိုက်မယ်ဆိုရင်စေရန်ကသမီးနေတဲ့အခန်းလေးကိုဖြတ်စီပြစ်တော့မှာပေါ့အားမငယ်နဲ့နော်သမီးလေးဟန်နာကကြန့်ခိုင်နေလို့ပါပါယုံကြည်တယ်တိတ်မကြခဲ့ကာလာတခုမှာဟောဒီအခန်းထဲရနေသမီးရောပါပါရဲ့မင်းဆွေကလာခေါ်မှာပါတို့ယုံကြည်ဖို့ပါပါတက်တွန်းပြစေသမီးနော်ဟန်နာနားလဲပါပြီပါပါသမီးလေးစေတံကိုဘယ်တော့မှအရှုံးမပေးဘူးသမီးမှာရှိသမျှခွန်အားနဲ့စေတံကိုပြတ်တိုက်မယ်အိုးလိန်ပါပြီရင်းရင်းလိုက်တာပါပါသမီးလေးရဲ့သမီးကတိတ်တမာတာပါပဲလားသမီးအဲ့ဒါလိုကြံ့ခိုင်မယ်ဆိုရင်စေရန်ကသမီးကိုဒုက္ခမပေးနိုင်အောင်သမီးလေးဟနာပါပါကိုဂရိပေးပါလားရှင်ဘာဂရိလဲပါပါသမီးကိုလာပြီးကယ်တင်မဲ့သူနဲ့အတူတူလောကကြီးကိုပြန်လာပါမယ်ဆိုတဲ့ဂရိပေါ်ဟနာလေးရဲ့ဟုတ်ကဲ့ပါပါသမီးအဲ့ဒီဂရိကိုပေးပါတယ်သမီးကိုတော့လေဒီခန်းထဲရနေလွတ်မြောက်ချင်ပါပြီဖခင်ကိုပွေဖက်တွေ့ခွင့်ရသွားတဲ့ဟနာစိတ်တက်ခွန်အားတော့ပြန်လည်ပြေဝလာခဲ့တယ်။သူမဒီအခန်းထဲကလွတ်မြောက်လိမ့်မယ်လို့လဲယုံကြည်စိတ်တိုးပွားလာခဲ့တယ်။မိမိကိုယ်ကိုယုံကြည်စိတ်ရှိလာတဲ့ဟနာပရင်းမငားနဲ့တစ်စိတ်အပြင်လောကစီကိုကြည့်လိုက်တယ်။သူမမြင်လိုက်ရတာကဂျင်းပေါင်းမီတော်စီဖနက်နဲ့ဝိုင်းစကော့အင်ကြီးကိုတီရှစ်ခါလို့အပေါ်ကဝတ်ထားတဲ့ကောက်မလေးတယောက်အဲ့ဒီကောက်မလေးရဲ့လက်ထဲမှာဇပွဲတင်နိုင်လေးတစ်လုံးကိုကင်ထားတယ်အဲ့ဒီစပွဲတင်နိုင်လေးကိုသူမတန်ဖက်ပြီးလို့ဖုံတွေထုထက်ထက်ကျဲမြင်ပေါ်စီကိုချထားလိုက်တယ်။ပြီးနောက်အဲ့ဒီကောက်မလေးဟာအပေါ်ထက်ကိုလှေကားကနေပြစ်ထက်သွားခဲ့တယ်။သူမအပေါ်ထက်စီတက်သွားတဲ့အခါသူမအနောက်ကနေလိုက်လာကြတဲ့သစီသေးရဲ့ပေါင်းများစွာကစပွဲတင်နိုင်လေးရဲ့ပါဝါကိုမကျော်လွှမ်းနိုင်ကြအောင်။စပွဲတင်နိုင်လေးစီကထွက်ပေါ်လာတဲ့အလင်းနဲ့အောက်မှာကြောက်ရွံ့တုန်လို့စွာထွက်ပြေးကုန်ကြတယ်။ခဏအကြမှာတော့ကောင်မလေးဟာအောက်ထပ်ကိုပြေးဆင်းလာတယ်။သူမရဲ့လက်ထဲမှာအိတ်ဆောင်ဆွဲကြိုးနိုင်လေးတလုံးပါလာတာကိုမြင်တွေ့လိုက်ရတယ်။ကောင်မလေးကသူ့နောက်ကိုလိုက်ပါလာတဲ့တရေသစ်တွေကိုကျင်းမြေပေါ်ကဇပွဲတင်နိုင်လေးပြကချင်းချောက်လိုက်တယ်။ဒီအခါကောင်မလေးရဲ့အနည်းရောတရေသစ်တွေကတ်မလာရင်ဟန်နာအဲ့ဒီကောင်မလေးရဲ့မျက်နှာကိုအသေးချာကြည့်လိုက်မိတယ်။အဲ့ဒီကောင်မလေးကတော့တခြားမဟုတ်ဘူး။နောက်တစ်ချိန်မှာအချိန်ခီးသွားတွေရဲ့နာယီမြို့ပြက်ကြီးစီကိုတွားရောက်မဲ့လူထွေးပဲဖြစ်ပါတယ်။သူမကိုဒီအခန်းထဲကထုတ်ပေးနိုင်တဲ့ဇပွဲတင်နိုင်လေးကလူထွေးဆိုတဲ့မင်းကလေးရဲ့လက်ထဲမှာရှိနေတာကိုဟန်နာကောင်းစွာမြင်တွေ့လိုက်ရပါတော့တယ်။ဇော်ရဲ့မြိုင်းသားမျိုးအစုံကတဆိတ်အင်ကြီးတွေကိုလှက်ပတ်ရှာဖွေနေမိတယ်။သူရှာဖွေနေတာကတဆိတ်ကြီးဟန်ကိုတခါဝင်တခါထွက်နေအခန်းစီရှာဖွေပေမဲ့တဆေကြီးဟန်ကိုသူရှာလို့မတွေ့အောင်တဆေကြီးဟန်ဘဲကိုရောက်နေရလဲဇော်ရဲ့အခန်းတစ်ခုထဲကိုဝင်လိုက်တယ်အမောင်နဲ့ကိုပါလာတဲ့လက်နေတံမင်းနဲ့ထိုးကြည့်လိုက်တယ်အဲ့ဒီအခါဟာအမောင်တွေဖုံတွေရှင်းနေနေတာကိုအောင်းအောင်းစွာမြင်တွေ့လိုက်ရတယ်ကျဲမြင့်ကိုတေချာစွာတုတ်တင်ပို့တိုက်ထားသလိုဝဲပြောင်ချုံမှုနေတယ်အခန်းရဲ့နေရည်တွေကလည်းတခြားအခန်းတွေလိုညစ်ပတ်ပေးတာမျိုးမရှိကြလို့မင်းနဲ့ကျက်ကလည်းပိုးအိမ်မျိုးတွေမရှိဒဂရီတောက်ပြနေတယ်။နေရမှာရှိတဲ့မီကလော့ကိုသူ့ဖွင့်ကြည့်လိုက်တော့ရက်စိမီးရမလဲဘူး။ဒါပေမဲ့ဒီအခန်းထဲကိုဇော်ရဲ့ကောင်းကောင်းတန်နေရဝင်နေမိတယ်။တဆေအိမ်ကြီးရဲ့အခန်းထဲကလူမနေတာကြာမြင့်ပြီမို့ညစ်ပတ်ပေးနေရပါ။အခုတော့ဒီအခန်းတစ်ခုတည်းပဲတန်ရှင်တောက်ပြနေတယ်ဆိုတော့အခန်းကိုလက်တလုံးလူတယောက်အသုံးပြုနေပုံရတယ်။အရင်ကသူဒီအခန်းထဲကိုရောက်ဘူးကြောင့်အမှဲရနေမိတယ်။အဲ့ဒီအချိန်ကအခန်းထဲမှာဖုံတွေပိုးမြင့်တွေနဲ့ရှုပ်ထွေးပွားချန်နေတာကိုသတိရပါတယ်။အဲ့ဒီခိုက်ခြေတံပပနဲ့အတူသူ့ရဲ့နောက်ကျောဘက်ကအရေးတစ်ခုဖြတ်ပြေးသွားတာကိုမျက်လုံးတောင်တနေရာကနေသိမြင်လိုက်တယ်။ဇော်ရဲ့အလှင်မြန်လှည့်ကြည့်လိုက်ပြီးတော့အခန်းဝမှာသူ့တချိန်တစ်ခါမှမမြင်ဘူးတဲ့လူတယောက်ရင့်နေတာကိုမြင်တွေ့လိုက်ရတယ်။အဲ့ဒီလူကလည်း
都说也没对到没对下来个，都也一场这个，来到晚上月夕，十股隔壁六股透露，都也看我阿林娘也看来的，咦，别别话嘞，所以阿看片是比出下铺来的，现在那的小嘛，阿林路也一个没有，这兄弟要过代表来表单的个。奥特卡尼托波拉克的所以一比罗这个这个这面是亚尼奥古基亚边的奥特卡苏巴瑞加马古纳卡路面对了亚的阿里路阿波摩基罗所以我面对了卡古纳卡路呗来到王萨萨古这里呢都有五个我先不来边的台面阿里路阿家家没漂亮这是一年的真理亚马呗好大的在那波拉边来的。哎路啊我为的你也是没变来没。哎你的马达都为了来骗你的。所以一旦家也是有特价没关来见你了。哎路啊变不了来骗你下来。我见你妈了所以哎路但是你的看那马被拍没理了嘞。哎路啊看那马母为你为安内飘到你的帮内一小被人要来也玩了嘞。看你阿爸都来，所以艾里路，英格路没来的。艾里路哈没蛮好，乌罗巴带他偏还多嘞。那副表妹巴里阿的视频路，走路接的棒嘞。阿爷家罗阿老奶奶打里路没蛮麻烦，阿爸叫老伯洗了没？阿为啥卫生打的崩啊？娘啥啥不带要来的路基路刚掉了，保密些过一年。那个单来是卫生品嘞，也不为买都要看那瓜木娃哦。阿大家来来在文杰老师买了甜面嘞，别包过小朋友的爱的路也买了那也跟他们念哦。所以我来教育你的宝贝，把教教你们所以对着呢。比如这手机哦，把教要拿开下来对着你们嘞。大家所以个阿用五座没啥子搞表来的，这哪里没有所以吧？卡喵，安尼个背面都拢好棒。卡喵，一一打打你来嘛嘞？就姑娘来那说，姑娘进嘛嘞 ，Mr. 如今啊，少爷爷必打嘞，应该是搞表了不？哪里到了？困难家老们也没得么吃到。大妹妹，老老谁家用几包来呀？哎，如今哈，都要三股干了哦。刚我宝宝一样登表他嘞。少爷，哎，如今啊。我今年也没要要啊，阿爹陪看你嘞，得谁的家叫要拿开啦？没阿爹得谁啦？所以阿奶奶的包包多嘞，都阿爹路啊得谁路，他们被叫我内进骗了没？大将所以啊，看喵 ，Mr. 行业一头陪家他嘞没水他妈耶，别多嘞，没表嘞 ，Mr. 行我阿没丢，我伢不对嘛，哎喵。阿爹手机呢？这亲手表的，这是有收入啦啦。哎，这是呀，阿爹收我老妈的瓜。你不要，你不要，我有一路面往那边闹些你啦。阿兰呢？我是呀，八路进路，阿闹些比你那来路没生气了。第二牛想往那开吧，表表外面稍微表多了呗。大伯，第二牛现在给 Mr. 喊啊，好路面的阿内底阿叫啊。路灯看也被对光了嘞，我看到这手机的光片嘞，好哩，印尼人嘛多了，进来你阿婆，看伢来没收了的，没家跟这手机还插对嘛吧？哦哥，不弄个有吧嘞？多我，第一靠他为陪我多的呀嘞，明阿勇都对我拉拉啦，所以啊，见面嘛谈家人，阿哩路基友人呢太嘛昂熟的，阿木要别来的。艾丽卡，所以也那么不差嘞。股票老板那有艾丽路基也面对多位，老老下下撇多嘞。没路威斯嘛啦？小平股票为啥路威斯卖那么好啦？咦，看伢个路威斯股跌你啊啦？就讲路威斯么好吧哦？路威斯个苦水，阿姐侬来养你老呗。路威斯个密码那个也得破呀。路德的也看别拍碎他了呀，他说伊没来得要过表那呀，不路要他嘞。哎你那呀，路威斯那么一年半他了，谁也拿一位哦。
所以二路机有一天机在我大嘞。第六机啊，我家跟别墅里一家我顶面顶顶拉路嘞，一天要多开嘞。阿妈那那呀，就路威斯呀压他了呗。路威斯干那一边，小表那个单里话压他的那边，那都可别好没。看伢单里我要对了，所以啊，都帮我们别一点啊。到那边十多我偷路别来点卡。阿里路机哈，阿龙阿阿电脑开嘞。哦，我别死里的呀，算得上到你们十多没？我们真是要拉过。毛爷，这个路算我嘛啦？毛爷是嘛？我别死里到那边死不没？哈，大家人我第一年的家呢，我那么个阿东表为了，在家里阿个出大路面了表哥，看面干哪了个？真的要干呢，真的要可以大路下来，我那么啦？喏，你望，阿库看伢那么个，阿为的你要么不为，把皮路地硬泥的马背回来看伢来边，别大路一把让我们过哈，毛营里也来天嘛，莫到心里了过，莫到也莫那么呀，阿苗都讲得的多人好啦，那库是啷话，真的要干呢，真的要个阿苗多那家来去走路呗，哎，大妹妹。地里嘛，搞了道路又没捏到，两边过这卡阿东表来没有多大的路，看那过来啊，阿英瑞来收多大的，没到人嘛家，阿拉没有那么少，没到人也地卡超越阿那家卡，到人我边有多位地卡背来，那些个话个这些不是人偏快公家那边跑，嗯，看呀，他如果白路地里来了 ，Mr， 阿我是阿边边。毛爷，毛大爷，伊啥屋里一家我家不啦？哎，俺的嫂哥阿伯卢文斯哥养别开了挂。大爷伊嫂他妈把嘞，那天把他那一茬嘞毛病修理一家，阿老我阿怕别围挂，阿拉家阿阿公对你阿呗。所以俺的卢吉也是家家，一天你乱骂多开嘞。毛嫂哥，这手机和我打多嘞，卢德他妈个又多开了毛啦？大将所以啊。咦，大叔看呀，这钱我花的这些一年耶，啊，谁得开？就了没有 ，Mr. Ibrahim 我打开了路啦。哦 ，no， 我骗你那里是公爷嘛呢 ？Mr. 还得给那个，俺那地还交给别人。俺阿大哥恐怕李三俺那边死了吧瓜。俺里丹阳一嫂哥，俺意大利那个客人碰到几的把事让你压了开了，悠悠达达压又开了吧。可外大片比家给人没么好吧？俺那边啊，九百的，九楼楼对面嘞。这秋啊，楼在就九楼靠家嘞。都如二楼是搞表演的，都如你要家嘞个一岁呢，离一口都会要拉开嘞。二里一岁你嘞离有带有拉来都搞了，这手机还没，这手机啊，所以不过那个，钱还拉很嘞，第一步都没那个。第三，哎，你是阿靠拉拉路阿台北亚的阿木要别的，这是几下？就是的，这不包括来了清朝的。就，明天他来来电报单来，谁他来填下一张哦？好了呀，所有表表呗。比如所有地震那里没得苗批不来，没年三年没水，我没有一苗，得大楼那些你买不着。这给了，这是几下？都也得没喊那个盖的木砖。路安里的一切来都过明面目，路的几处靠上拉开的，就啊，等下一扫的呀，来电把单呢一查嘞是个楼那个，这可没见拍他嘞。比如毛片水里也都会忙嘞，等下一个没空透露下来说他过来，都对他嘞。所以啊，都第一个对进来没空那个已经扫没来的，表嫂里的看那样还拿我盖的么？看到李亮嘛，莫别是李牛恰他也没做那个，就都对他呗呗。大妹妹，倒也是外地那爷，哥表那爷个他慢慢对呗。到那年那精神嘛，把别是他们来说了，就都肯定没对对我们是大舅。就啊，都要来他呀，可以做莫那么了，所以我表来的。俺牛都别是了，俺一看见年那精神，到那嘛他就也没了。但也伊妈伊他嘞，
အမျိုးတူတဲ့လက်ပတ်နိုင်နဲ့ဇပွဲတင်နိုင်ကိုအဖြေကောက်လိုက်မယ်ဆိုရင်အမျိုးတူတဲ့တော့နဲ့ခီးသွားလက်မှတ်ပဲဖြစ်လိမ့်မယ်လို့ထင်တာပဲ။ဒိုင်းရင်မှာတော့တော့နဲ့မင်းနဲ့ချင်းဆိုင်တောက်မှာ question မဲ့အမှတ်သားလေးပဲပြတ်ထားတယ်။တိကျတေကြတဲ့မှုတ်ပစ္စည်းကိုရေးပြမထအောင်။မှားရင်မီပစ္စည်းတွေနေရာချထားမယ်ဆိုရင်ပျောက်ဆုံးနေတဲ့အခန်းထဲရာတက်ရှိလို့သားမှာအန်ဒီတခုခုကြုံမဲလို့လည်းသတိပေးထားတယ်။တော်ရနဲ့မင်းနဲ့ချင်းဆိုင်ကမသိခင်ဟာငါထင်တော့ခီးသွားလက်မှတ်လိုပဲထင်မြင်ယူဆမိတယ်။အမျိုးတူဆိုလို့ရှိရင်ကျွန်တော်လက်ထဲမှာရောက်နေတဲ့မော်ဖောင်တိန်နဲ့ချောင်းရောမဖြစ်နိုင်ဘူးလားမစ္စတာဂျိုး။အဲ့ဒါတော့လုံးဝမဖြစ်နိုင်ဘူး။ तू ကဒေါန်တစ်ဖက်မှာတော်ရပုံကိုရေးပြထားတယ်လေ။အဲ့တော့ဖောင်တိန်နဲ့ချောင်းကိုခွဲပြီးနေရာချထားလို့မဖြစ်နိုင်ဘူး။မိုးကြိုးဖောင်တိန်နဲ့ရေခဲဖောင်တိန်ရဲ့သဘောကလည်းတစ်ခုပဲကွ။ငါစိတ်ထင်ကတော့ဟော်ဒီခီးသွားလက်မဲ့ပဲဖြစ်လိမ့်မယ်လို့ယုံကြည်တယ်။ခတ်တာစဲကြည့်လို့မှရင်ပျောက်ဆုံးနေတဲ့အခန်းထဲရလို့မှဘယ်လိုစိုးကျိုးကိုခံစားရမလဲ။ဘာတွေပြောင်းလဲကုန်မလဲဆိုတာဖျားသခင်မှတပါဘသူကောင်းမှသိနိုင်မှာမဟုတ်ဘူး။အဲ့ဒီကားတစေကြီးဟန်ကကျဲမြင်ဘော်ကိုစာတကြောင်ရေးချလိုက်တယ်။စေတဲ့နဲ့ဆိုဟုတ်တယ်။အဲ့ဒါပဲ။မစ္စတာဟန်ပြောသလိုပြောက်ဆုံးနေတဲ့အခါကိုနတ်ဆိုးမြင့်တွေ့သွားလိမ့်မယ်။အဲ့ဒါဆိုရင်နတ်ဆိုးကအဲ့ဒီအခန်းနဲ့အခန်းထဲကတက်ရှိလူတော်ကိုပါဖျက်ဆီးပစ်လိုက်မယ်။ဒါဆိုရင်အခန်းထဲဟန်နာဟာဟော်ဒီတက်ရှိကဝါမြေကြီးပေါ့။ဘယ်တော့မှပြောင်းလာနိုင်မှာမဟုတ်တော့ဘူးပေါ့။ဆိုရဲတက်ပြင်းကိုလင်းလန်စွာချလိုက်မိတယ်။သူ့ရဲ့ရွေးချယ်မှုတစုံတရာမှားယွင်းသွားခဲ့ရင်ဟန်နာကိုဒီတသက်လုံးဝမြင့်တွေ့နိုင်တော့မှာမဟုတ်ဘူး။အော်တန်းရဲ့မောင်ရင်လေးမကအခန်းတောက်နေမှာထားရမှမှော့ပစ္စည်းတွေအကုန်ရှိနေပြီလားဟွန်းဟွန်းကျွန်တော်မတော့ရဲ့နံပါတ်73ရဲ့ကိုပြောက်နာရီရဲ့ရှိတယ်အခုဦးလေးကကိုညီပေးမယ်ဆိုရင်ခီးသွားလက်မှတ်ပါရပြီပေါ့ဒါပေမဲ့ကျွန်တော်မဇပွဲတင်နာရီလေးမရှိသေးဘူးဗျအဲ့ဒီတစ်ခုရှားလိုက်အောင်မယ်ဘယ်မှာရှာရင်တွေ့နိုင်မလဲဦးဒါကမောင်ရင်လေးစီကမော်တန်ယာရီစာအုပ်လေးကိုမိကွန်ထုတ်အောင်ပါပဲပေါ့ကွာ။သူကဇပွဲတင်နိုင်လေးရှိမဲ့နေရာကိုညွှန်းပါလိုက်မယ်။ကျွန်တော်တန်ယာရီစာအုပ်ပေါ့မိကွန်သုံးခုမေးပြီးသွားပြီဦးလေးရ။ဒါပေမဲ့တန်ယာရီစာအုပ်လေးကဟိုးရင်တုန်းကမူလစင်းမြင့်နေရာတွေကိုပဲညှို့ဆုပ်ပြနေတယ်။အခုလက်ရှိတည်နေရာကိုမဖော်ပြအောင်။လူတကြီးမစ္စတာဂျိုးစဉ်းစားတယ်။မော်တန်ယာရီကအမှန်ကိုပဲဖြစ်တတ်တယ်လို့သူသိထားတယ်။ဂျိုးကောင်းတဲ့စီအသိဉာဏ်တစ်ခုပွင့်လွင်လာခဲ့တယ်။ဂျိုးလက်ဖြောက်တစ်ချက်တီးလိုက်ပြန်တယ်။မင်ဘူး။မောင်မင်ဘူး။အဲ့ဒီမင်ဘူးလေးသာရရင်လိုချင်တဲ့အချီတွေအကုန်တိတိကျကျဖြည့်ပေးလိုက်မယ်။မင်ဘူးလေးရမင်နဲ့ဒံယာရီတည်းရစာအုပ်ဟာတွဲပဲတစ်ခုပဲကွာ။တခြားမင်နဲ့ရေးရတဲ့မောင်မင်ဘူးလေးရမင်နဲ့ရေးဒံယာရီစာအုပ်ကအချီကိုတိတိကျကျပြည့်ရဲကွာ။အဲ့ဒီမင်ဘူးကဘာသူစင်ပါလဲ။ကျွန်တော်တို့တောင်းယူလို့ဖြစ်ပါမလား။အဲ့ဒီကမစ္စတာဂျိုးရဲ့မျက်နှာကပြောင်းလဲသွားပြန်တယ်။ရှုံတော့တော့စိတ်ပြက်ဟန်အမူအရာနဲ့ဟာတိတ်တော့မလွယ်ဘူးကွာ။အဲ့ဒီမိမူကတိဘက်ပြည်ဟာဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတစ်ကျောင်းမှာရှိတယ်လို့တော့ငါကြားဘူးတယ်။ဖတ်ဖို့တယ်ကွာ။အဲ့ဒီဖုံးတော်ကြီးကိုတိုင်းမဂ္ဂဇင်းကြီးကအင်တာဗျူးပို့တယ်လေ။မဂ္ဂဇင်းရဲ့အင်တာဗျူးဓာတ်ပုံထဲမှာဖုံးတော်ကြီးကျောင်းကရှင်းဟောင်းပစ္စည်းတွေပါဖော်ပြထားတယ်။အဲ့ဒီလုံကမမင်ဘူးငါတပုံတပုံနဲ့မှမြည်တွေးလိုက်တယ်။ဖုံးတော်ကြီးကြောင်ကအလွန်ရှိကြလို့တော့မတမာသူတွေခိုးဖွက်မှဖြက်စီးမှကိုစိုးလို့ထင်ပါရဲ့။ဒေသခံလက်နက်ကန်အဖွဲ့တွေကနေညာမပြတ်လုံခြုံရေးစောင့်ပေးနေကြတယ်ကွ။ဒီတော့အထဲဝင်မိုးဆိုတာအတော့မလွယ်ဘူး။ဖုံးတော်ကြီးကြောင်အဝင်ဝမှကို X-ray set တွေချထားတယ်ဆိုတော့မင်းရဲ့ကိုပြောက်နိုင်ကလည်းမကူညီနိုင်တော့ဘူး။ပို့ဆိုတာဖုံးတော်ကြီးကြောင်တစ်ခုလုံးမှတော့ပါလုံးဝမရှိဘူးနော်တကားတွေကအတွင်းကတက်တာမင်းတို့ထိုးပေးရတဲ့ရှင်းလို့ကြတဲ့တကားကြီးတွေကဇော်ရမစ္စတာဂျိုးရဲ့စကားကိုတလီတဆာနားထောင်ပြီးစဉ်းစားတယ်ပြီးတော့အားတက်သေးရနဲ့မိကုန်းထုတ်လိုက်တယ်ဖုန်းတော်ကြီးကဘယ်သူကအုပ်ချုပ်တာလဲတိဘက်အစိုးရကလားနည်းမြေကလက်နက်ကန်အဖွဲ့ရလားကျောင်းတော်ကြီးကလက်ရှိလာမဖုန်းတော်ကြီးတပါကအုပ်ချုပ်တယ်အထောက်ပံ့တော့တိဘက်အစိုးရကပေးရလို့သိရပဲဖုန်းတော်ကြီးတွေကအเจ้าတော်မှာအာဏာအရှိဆုံးပဲအဲ့ဒီဖုန်းတော်ကြီးအเจ้าမှာနိုင်ငံကဆရာတော်6ပါးရှိတယ်
She had a mini retired account of Nayaka Sierra Chalba, so you might put me there. The law, not Jamie, put me be. Lila do you go lie out tissue queen to Taragua? Labby lag with Naya Bepone. The guard, the minnow, two bayard at the cave. The damn minnow geo, don't pull like that chase away. A then jay jarry. The cool cool of me out, the men see my tarrible way. The coa, minnow, don't win on it. Long you are jarvily. Now the coa, any mother call me. Then the pocket will pep be let out as I drew it. Nala Arajau, me mushy and yaw, do you remember you yaw bogwa? Be not the coach and the yaw. Eh? Bajan the alibia. Deal out gemini yara. Not a gem the ala. Oh, mahobogwa. Any naya got deep a pono di chop on wa. A sweat tamia jarello, jawoodello, yomloba. Below me a sunny tamia lair suragoro. Nalam the uligwa. Ah. Dee dan soy. Me moo, me amoram levala. So yes, got out. The sage he had come yam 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 จนเอาเนี่ยดูดูคำย้ำอะไรแกเจ้านี่เรียกวิมีเอเยนเล่าจ้าไหมปีรอมาเชี่ยวยี่จิ้มมือพี่กันโง่ไปลงวิ่งเลยสุราเส้นสายตามเนี่ยจ้าหรอเปล่าไปลงเลยตัวดูละงาสีอาขี้ตัวเล็กมากโง่ไม่เอาไปมาเต็มมาบุลูกรีบไปน้องงากุญย์บ้าไหมเสียชะจนเอาต้องพี่บุลูกอัดได้ฉีดคู่ไปคำย้ำอย่าขี้ตัวเล็กมากโง่ขนาดอยู่ตรงไหมไปเปลี่ยนไปบ้าไหมลูกรีบไปบ้าเลยโอเคเลย งาไม่แน่ดูดูแลแค่ไหมสวยฮะมิสเตอร์จูเน่ดูดูที่ว่าสิขนาดตัวยาวเล็บแม่จ้าวตั้งไงจีอีจอนเอ๋เจ้าป้าก็เปลี่ยนมีจังใจเอาไหมตาเจ้ามิสเตอร์จูเน่ตั้งสี่จีหงอนนกสลบตั้งสี่เอ็นยันนี่ทุลักเขวารอเลยอีจอวารอไล่ชิเน่ลบเจ้าเลยเอาไหมอีจอวารอสวยเดียวเท่าเสียชาลำหอบมูกูป้าก็การอสวยตัวแม่สวยตามมาหมด อาจารย์เอาเนี่ยงงงไปเลยไหมรู้เอ็มที่น่ารู้ดีแทบไม่ได้เด็กแค่จีซ่าตีแค่นิ้วเดียวก็พามีทาร์กูบากะคู่เช่นเราไม่รู้เลยไหมกูบากะกะพี่เต้นางงานตีแค่รู้วิสก์เอ็นดาโปโลคอร์เอ็ดบีบีสายยาเยต้าพูดสิเล็บยังเป็นเอียเมลตีฮาร์เอ็ลูวิสฮะนางงานดูกากะลูชินีเร่มาคู่กันยาซาตีอับชินีเร่กูบากะจิการอยารู้ไปดูมั้ยล่ะ มูลายเยี่ยงสิเวเปียงขอขยันเลยมาไม่ติวเขาใส่เนื้อตุ้นี่อะไรปองมาเรื่อยติดติดแต่นี่แต่ก็เดี๋ยวเสียสุดท้าขยันไปลมยาวแล้วไม่มีมิวสอยเอ้ยเอาเนี่ยมามองไม่มูสุรากูตายยากเหยฮันนาโกอามาวิมิชิเกตินายมาบิโลตุยโตยเปียชนามิเลฮันนาเนื้อตุ้ดีจาร์เอตคาลาวเปียตุยายกังลีสวาลตุยมิเลฮันนาชีเรเอเยโก ตัวเองเสวยนี่เป็นลูกเลี้ยงยานในบ้านเลยที่ไหนไม่สวยที่นี่ฮันน่าชีเรียกตัวตัวเลยไม่รู้ใส่ไปเพื่อทำอะไรมีตัวเองใช่ไหมมอบเยสซี่เลยดีสีแดงทาร์เลยตัวเนี่ยฮันน่ากบ้าจีเอเปลี่ยนไปมาเชื่อสูตรสูนี่จะไม่รู้เอ็งมันมาแค่บุเร่ฮันน่าเอ็มเนี่ยน่ารีฮะเอเปียรีเนี่ยพี่นี่เราก็มีนี่อะไรฮันน่าเอ็มไม่รู้เนี่ยอ่ะเชื่อดีเนี่ยพี่เชื่อนี่เลย ตัวอะไรฮันนายังไม่น่าเลี้ยวเชื่อใจตัวเนี่ยชื่นชมซาจีจีนี่มีบาร์อะไรปริตเตอร์มีอะไรแต่สิ่งนี้แสดงอภัยสนิการอดเล่าไปไหนอภัยสัตว์มาหรอสอยเนี่ยมิสเตอร์จูฮะชีฮังมองมีบุชีเดตีไปเจ้าหน้ามามองมีบุจิโอเอาเมียนสายยูซาวนายบ้ามลาสุระปริตเตอร์จะเอาสาวเมียวอาเป็นน้าเสียงไปจ้าบ้าวเนาะเช่นเป็นน้าเสียงไปแก่จ้าปริตเตอร์ที่ตัวจริงสิโอ เจ้าทูบไปติดสิ่งเดียวใส่เสียไปเป็นมันเลยเลยเจ้าทูบไปติดสิบาทเลยสิที่สั่นนี่ก็ติดสับปีกันเลยตัวก็จะมาตัวกูไม่ไปสิบาทเลยปล่อยแต่เมียอารมณ์เองการเอาใจเปลี่ยนใจจะมาเช่นนี้ก็สิ่งท้าวเราไปใส่ในจ้าบ้าสิ่ง